ထောင်း956ခုနှစ်ကောဇာတက္ကရာ1394ခုနှစ်တဇမုလ္လာဆန်12ရက်2016ခုနှစ်နိုဝင်ဘာလ3ရက်မန္တလေးနေသားကြီးခြိုင်းတာဇံမြို့နယ်ရဟန်းမြို့လုံရက်96လံဦးတိုင်းညွန့်တော်မြင့်မြင့်သိန်းတို့ဤဓမ္မမန္တအတွင်ဆင်းရဲခြင်းပါပြုလုပ်အပ်သည်စကိုင်းမြို့မှာသဘောတော်ကျောင်းတိုက်အတွင်ဆောက်လုပ်လူတန်းအတော်တတ္တနန္ဒကျောင်းဆောင်နှင့်ရေစင်ရေကံများရေစချလူတန်းခြင်းအလှူတော်မင်္ဂလာအောင်ပွဲအထုဓမ္မသဘင်ပွဲ၌မန္တလေးမြို့ရံမျိုးလုံးရဦးတိုင်းညွန့်တော်မြင့်မြင့်သိန်းညီမမအမာယီသာပြည့်စုံဖြိုးညွန့် ပေါင်းသူရင်းဖြိုးညွန့်သမိမယရနာဖြိုးလျံမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောပျက်စီးမှုကိုရှောင်ပြည့်စုံအောင်ကြိုးစားအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာဂုံကိုအာယုံပြုဂါတိကျူးဖွဲ့ဆောအပ်သော ဝန္ဒနာပနာမအာတိတဂါထာကိုရွတ်စွပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပံကောတိဟိပိယပမေယံကာလံကရုဏောတိဒုက္ကရာနိခေရံကတောလောကဟိတယနာထောနမောမဂါရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဤ ချမ်းသာစီပါလိုလာတောင်းတကုံပေါင်းခါသဖြင့်နာထမြညာကျင့်ရှင်တော်မြတ်ဖျားသည်ကပ္ပကောတိဟိပိဂရေကပါအရေးအတွက်အတင်ချတို့ဖြင့်တော်လဲအဘယ်မယံရေတဲ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအတင်ချေသိနေကပါရှိကြသောကာလပတ်လုံး လောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတုကရဏိဥ္စာအသက်ချက်လက်အင်္ကာမေတ္တာကြီးမှသမိသာနှင့်တထာဇနီဆွန်ညင်းကြီးဟုချက်တိထဘွယ်ငါသွဲအစုအလုံးခဲရင်တော်မူရို့ကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အထုတော်မူရသည်ဖြစ်ဖြင့် ခေရန်လက်ချင်းမြလုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မညင်းသို့ကတောဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီ။မဟာကရုဏိကတ္တတတဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတဝါဤ ချမ်းသာစီပွားလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြောင်းမံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်း ပျက်စီးမှုကိုရှောင်ပြည့်စုံအောင်ကြိုးစားလူ့ဘဝရလာတဲ့အခါကသမယမှာအမှန်မသိကြသည့်အတွက်ကြောင့်ပျက်စီးမှုတွေမျိုးစုံနဲ့ဂျုံကြတယ်ပြည့်စုံမှုတွေနဲ့လဲကြိုးစုံဂျုံတွေးကြသို့တော့ပျက်စီးမှုဆိုတိုင်းအရေးပါသလားပြည့်စုံမှုဆိုတိုင်းအရေးပါသလားလို့ဆိုတာ ရသော်ဗျာရဲ့အဆုံးအမမတိသေးသမျှဘယ်ဟာကအရေးပါတယ်ဘယ်ဟာကအရေးမပါဘူးလို့ခွဲခြားသိနိုင်မှုမရှိကြဘူးဒါကြောင့်မို့အရေးမပါမှုပျက်စီးအရေးမပါတဲ့ပျက်စီးမှုအတွက်
Nuriya Sinyaduka Sintoka Yaucha Yepa mu Piasimu Drecharo Sinyaduka Yaucha Mishibu Tonga Mishijabu Pulau Muri Mishijabu Aye bare piso mune, aye ma bare piso musura, kwebya chana zwa madidi dreja. Aye bare piso mure yao, josa ato meza, aye ma bare piso mure wadale, josa ato mi ni tad. Mimiro ye, piso musura ha, loga ludari ye, adwe ya, aye chisonga. Sao ne e piso mu ne e tan e piso mu sore ngwe chetana piso mu sore di piso mu ri ko da a le tha pi lo ne sin ne a mya a chain ni ko tong cha pi lo ne ja ai ri piso mu ko da lin de ke a ye ba re piso mu ji de khu a ne tha a phin twi sa chan si pi lo ta ta da di piso mu ya au Coba atau nijar eh, lalu coba atau muri ha, nausun dechen yang lare kajaro, ini bare biso mu miu mahudi dreja, miu mandala, manchen ne nandre makai fusra lu, miu mana dah pimala, pimala lu tiri kajaro, nauca tuarat, tajamu Pura mya swaye soma u tisi nale taja bido. Jasu mure sura aye bare jasu mure mesi ang shosha naimbu. Aye bare jiso mure yasi ang josa ato polo sore. Jasu mune jiso mu tine ku. Kwe kwe bia bia chaja nana. Be yaga be jasu muga aye ma bawu be jasu mu jaro aye jire aye bare. Bebi so muga ye ma bawu bebi so muga ye bare suragu. Tisi na le bire kam ye pame piso mu dwe uza bebi chen bebi song ye loka jayam shit. Jasi mu ne chong na lo shen le ye ma bare jasi mu dwe buban doga yong ni me sa ye bare jasi mu miu ma chong ya a. Josa atau jaya mabshet. Sewaktu jasimu ne pada lare kama, noga ma, cundui jare ya, siwa jasimu surale cundui jare, suri miure jasimu surale cundui jare, jamai cuyen jasimu surale cundui ya, tuh deh, eri jasimu riye dahinda ha. Akan tak si biro, degero tei biro, ye jire biasi mure mabu, noga ludari, deka mahu deka cung nai nepis, ayam yuri dah sede, daja mu, erenu biasi mure cung nare kama, ye reji, sei doga yau siam melu, sei doga yau siam melu, tadi dia. Sita biro, tadi tama zenya ne, aden den nalong duen biro, ne tai lo shi, mimi duen nau ta song shong zia, jau mi shi ulo di lo solo. Ye chi de, pia si mu to miu sura guro, nya sa biya ga ho cha ta de, eri pia si mu to miu ne chong duen, ti bua de pia si ram ho kwen ne. Tandaya tiang, dukha bhenai na miyo jaro. Daro ye jire piyasimu miyo. Eri piyasimu miyo ri mishpiyya liang. Tadi tamizhin nyatiya shita biro. Tendin sao shao jaya ma pshita. Yediji sao ya jaya ma pshita po. Eri piyasimu to miyo surago. Nyaswabhyaga. Vipati tambara to so biro. Jasa biaya semua itu madan diambil tarik, tahu dan tak khusyir. Wibadi surat jasa je,
tamara asura pjesonye. Pjesijene pjesonye. Eri namyurema. Pjesijengu mjesobyaga. Aye bare pjesimugu. Tomyu pje kwechabiro shembyatar. Eri pjesimure majong on. Poyiro de rejosa atua. Di pjesimure ne majong dwe on. Nizenemya tadi tajabu. Di pjesimure jong dwe lalusin. Toha, chini reku, sowali me surago, gogo go, tadi be somabi, di pjesimure ne, majo yao, josa ato jam, yaso biaye somari ha, sego go hobiu biro, somara pshedo jam, yeji zong seita ne patete, gochende ya ne patete, erare me pjesiyon, tende soshapo, luade elu, dilu surapo. Eram yasa biaga, pjesijen tomyo surago pobjare kama, teido ima pikowi wibadiyo, loka ma pjesijen tomyo shire, yasa biaye somago myolin danda ni jare, beku breida go udi biro yasa biaha, breida libaye lema, wibadi lo sure. Pjesimu myo, aye bare pjesimu re, mepsheya leong, tadi bere ni ne, tito dango hojar. Tomyo ga bari lelo sora, namadi ga tila wipati, kochendia i pjesimu. Namani ga seita wipati, seita i pjesimu. Namadonga deiti webadi, amyene ayu sada kui pjesimu lu, ta aye chire aye pare pjesimu ri, di pjesimu ri mepsiya, mimiru nese muama, tadi tabi lona wiriya chima zua pse, shong sha jaya ma pse de mo, di pjesimu ri. Yamaya ka jongare siwa usare ye pjesimure, daria dalauji yema babu, pjambiro turaunu luere, ye chire pjesimure gara, tila webadi, kojen tila pjesimuha ye chire, tajamo kojen tila pjesimu mesia, tadi taya me, tajen kojen tila. Pjesimu sura bale, esa biaha jenye hoge, pechoa ngawa di lagu piaho ram hobu lu piore lu ga pior, tegero le piaho re taudani ngawa di lane pate bi hota rari, nyaji, sama somene, piaye somari, mati bene, sian piora miuri aro, piaho sosoya yau depo. E tila suraha alodire dai sikan jet tara u tila lokor pane pate biro sikan jet di pshita lelo sui kai ga mune pate de sika wasi ga mune pate de sika soluraga no ye sikan ne ku amuya sikan di neku. Di kantapiro tarao tahu tila lo kol eri tila kantache sikan ubre sura mimi kurain laina biro nia eri laina mu mabiura ne tebjae ne tila wibadi kojen tila pjesire lo tilo sura loga ludari ane song laina yame. Kuchen tila, lain ayam eh sura, kau nyucan aku lujen eh solusi, hari tila sibuk luar deh di luar, piada kengan ibiro, jenjalu, lain ayare ini tamu mahabu, ya sabiaga sawyan eh sawyan di neku kueca biro hora, piada jenjalu sawyan sedalam mahabu, piada jenjalu. Shao yam shita le mhobu
Loka dawawa go senda chi. Mi sura badu kain kain pu ma we lau ma we. Sai sura go badu sa sa tu sai ye josa go kaya ma we. E madere yari lo lo shi tu madere yari ye. Tiga ini nasi mu lurai lurai ha kanya. Tu di we ngawa di la sura. Padane le mesai mu lumyu ne le mesai mu. အမျိုးသားမျိုးသမီးနဲ့လည်းမဆိုင်ဘူးလောက်ဆောင်ဒီရှောင်းရင်အကျိုးမရှောင်းရင်အပြစ်ဒီလိုဆိုလို့ရှောင်းနိုင်ရင်အကျိုးရမယ်မရှောင်းနိုင်ရင်အပြစ်ရဥပမာမယ်မတဲ့တဲ့အစာစားတယ်ဆိုတာလူမျိုးနဲ့လည်းမဆိုင်ဘူးဘာသာနဲ့လည်းမဆိုင်ဘူးနော်မတဲ့တဲ့အစာလို့ရှိရင်လူတိုင်းလူတိုင်းဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်မတဲ့တဲ့အစာရင် ထိုအစာရဲ့တုံ့ပြန်မှုကိုခံရမှာပဲပေါ့ဒီလိုဆိုလိုတာပေါ့တီလဆိုဒီမှာလည်းပဲလူတိုင်းလူတိုင်းလိုက်နာရမယ်လိုက်နာသင့်တဲ့အချက်တရားတွေကိုတီလလို့ဆိုတာဆိုလိုတာကအဓိကအချက်အားဖြင့်ပါတော့ပါဏာတိပါဒသူများသက်တတ်ခြင်းမှာရှောင်ရမယ်ပါဏာတိပါဒသူများသက်ကိုမတတ်ခြင်းမှာမရှောင်ဘူး လောဒောလောဟိတပါဏိလို့ဆိုရတယ်ရဲ့စက်တယ်သရဝရရဲ့အသက်ကိုတတ်တာရဲ့စက်တယ်ရဲ့ဆက်ဆက်တတ်တယ်လောဟိတပါဏိတတ်တယ်ဖြတ်တယ်သည့်အတွက်ကြောင့်သွေးစွန်းနေတဲ့လက်ရှိတယ်အဲ့ဒါလို့အကျဉ်းတရားကင်းမဲ့ပြီးတော့သရဝရရဲ့အသက်ကိုရဲ့ရဲ့ဆက်ဆက်ချမ်းချမ်းထန်းထန်း ကျင့်နာကိမဲ့ဆိုတာတတ်တတ်တဲ့ပုဂ္ဂိုလ်ဟာဘာလဲဆိုရင်ရှောင်ရမယ့်ဟာကိုမရှောင်သေးအတွက်ကြောင့်ကိုချင်းသီလတစ်ခုကိုဖောပြတ်တာဖြစ်သောကြောင့်သီလဝိပ္ပတ္တိသီလပြတ်နေတယ်လို့ဒီလိုပြောတာနော်ဘာသာနဲ့လည်းမဆိုင်ဘူးဒါဘယ်ပုဂ္ဂိုလ်ပဲတတ်တတ်ဘုရားဘာသာဝင်မဲ့တတ်တတ်တခြားဘာသာဝင်မဲ့တတ်တတ်သရဝရရဲ့အသက်ကိုတတ်တယ်ဆိုရ စဉ်းစားကြည့်ပေါ့သူများအသက်ကိုတိုးအောင်လုပ်တယ်အသက်ရှင်နေတဲ့တရားတွေကိုအသက်ရှင်ခွင့်မပေးဘူးတတ်ဖြတ်တယ်ဆိုလို့ရှိရင် reaction ကဘာလာမလဲလို့ဆိုရင်မိမိကိုတုံ့ပြန်လာတဲ့အခါမှာသူများအသက်တတ်ခြင်းဟာကိုယ့်အသက်တည်ဖို့အတွက်အကြောင်းတစ်ခုဖြစ်လာ ကိုယ်ကိုတမ်းပဲဖြတ်မဲ့လူပေါ်ခြင်းလဲပေါ်လာမယ်တော့မဟုတ်ချစ်လျာဘဝမှာအသက်တူမယ်ဆိုတော့အကျိုးဆက်တွေလည်းဖြစ်ပေါ်တယ်ဒါတဘာဝကပေးတာတဘာဝကပေးတာမရှောင်ဘူးဆိုတော့ကိုချင်းတီလာပြက်ပြားပြီသူများတဲ့ကိုတတ်ချင်းဆိုတော့ဒီကိုချင်းတီလာကိုဖောက်ဖြက်ပြီးတော့တီလာဝိပ္ပတ္တိဖြက်ပြီးဆိုလို့ရှိရင်တော့သူ့အတွက်က အကျိုးဆက်တွေဘာတွေလာလဲလို့ဆိုရင်တရဝတ္တဥ်ကိုရှင်တန်ခွင့်မပေးတဲ့ဖြင့်မိမိကိုယ်တိုင်ရှင်တန်ခွင့်မရဘူးဆိုတဲ့အခြေအနေမျိုးနဲ့ကြုံရတတ်တယ်။တရဝတ္တဥ်မသေးခင်နှိမ့်ဆက်ထားတဲ့အနာတရားဒဏ်ရာတွေကိုဖြစ်စေတဲ့ဖြင့်မိမိကိုယ်တိုင်အနာတရားဒဏ်ရာတွေဖြစ်မယ်ယောဂဝေဒနာတွေမိမိကိုယ်တိုင်ခံစားရမယ်ဆိုတဲ့ ဒီအကျိုးဆက်တွေကိုဖြစ်ပေါ်စေ။နောက်ဘဝမှာအပင်ငယ်ကြတာ၊သာထောင်းဒီဘဝမှာနေမဲ့တုံ့ပြန်လာတဲ့အနေအထားတွေကမကောင်းတော့ဘူးလို့ဒီလိုဆိုလို့အကျဉ်းတရားကိမဲ့မှုဟာမိမိပေါ်မှာကျင်နာသူကိမဲ့ခြင်းအကြောင်းတရားတစ်ခုဖြစ်လာ။အဲ့တော့ကိုချင်းသီလပျက်စီးခြင်းကြောင့်မို့လို့ ဆီဘောဥစ္စာပြတ်တာကပြန်ပြီးတော့ထူထောင်လို့ရတယ်ကိုချင်းသီလပြတ်သွားလို့ရလာတဲ့အကျိုးဆက်ကတော့ဘာလဲပြတ်ပြားသွားတဲ့ကိုချင်းသီလကြောင့်လူတွေဟာဘဝတစ်ခုအဆုံးသတ်သွားလို့ရှိရင်ကောင်းရသူတွေဘုံကိုမရောက်နိုင်တော့ဘူးအောက်တန်းနောက်တန်းကြာလာတဲ့ဘဝမျိုးတွေတည်းရောက်သွားပြီးတော့ဘဝဆက်တိုင်းမှာအသက်တူတာတို့ယောဂများတာတို့ဆိုတာမျိုးတွေဖြစ်ပေါ်လာတတ်တယ်မယုံမရှိနဲ့အကြောင်းတရားဆိုတာ
no? Tebawa ga? Mimi sai biu de, tebi miu ye, adi nanggo miu go be ya, tema be sai ye, tema di be ya me, tia be sai ye, tia di be ya, tebawa de ya ye, mangga ne, ni ya ma, tebawa de ya lo kor, mimi go rai ga, ade ta biro, kuma, kau nyu chana ri ya me sura, belu ni ne ma, ma miu le nai mo. Panadi pada ko melong chong ni dua chao. Kujen di la pia di dua chao. Mimi ma yala nai ne chose di yala. Mimi kura yate tu che. Yoga tu pio che. Iwai soume ma. Sinye do kari miyala re po muwa do chayao che. Ku luri miyam yin dwe ni re treisa ni ve chi. Luri ye nai che. Tapsha mugu kan ni jahar. Kawe be me lu mi shibu turo ma, beduwa ma kawe ma be di che ne mi oji u, beduwa ne pse pose dale, di buwa go beduwa ya on po lai dale lo se, hori di la we bati sura ani po lai, ko jen di la me shike di dwa cha, che ne zuri ku, mi mi ye kan jama zuri ga, panji pi lai ta lo, ta jamu mi ya so vya ga, di la we bati. Tila pjasimu ku shangya melu dilu hora no e daring lalu sura nau de kuwa baru ade na dana tumya ma pire pisi tumya pisi de kuwu de ni ni ne ya ong yure padiare ni ne siwa re share ma mama gane ni ne siwa ya ong lau de sura re lau la eri Mama magane tumya siga pisi osari yala on lo song muria kujin na seng ngaba aswe teme ebe dama miya biare le yuraru nya yuraru pongue biro yuraru amyo zong le za biro yuraru surari ari na dana lo sura ari na sura tumya mabire pisi ada nau ya yura Ni miu miu ne jure, eri tumia pisigo, chiji piu piu pira mahode tumia pisigo, ya on lote sure sire na ha, kojen di lau jep ya sire. Loka ludari ha, pisigo mi tibi ta shen ne cha, pisigo ku pia to alo shen, ta te ya ta lu kan sa cha ha, ta cha wo dudia so wa so ngaro, ludari ye pisigo ku, ma te ya ri ni ne. Xia yu che ha di panari pada pi lo shin so song ko chen di la pya pya mu bae phit de e tu mya pisi ko xia yu mu chou sa de poggo ye chou sa chin ye a chou sat ka ha di ti la pya chin ye a chou sat ka ba phit le so ku pisi le tho ni la kaung a pyu mu khan ya dat de naw so me mi mi pisi ha Milang lo biasi ra, jemio lo biasi ra, ledai lo biasi ra, suramio lo, jemio ngaba, ciamo lo, dani mau dani, pisi dia, soma biro tuara deh. Nau soma, makamu aku tu cito halalo si, di tere yeton suralo, pisi ya, yo bado abi, peyani belo, Yo bau di pi mamma di bene, sha bui di miya pi siriha, kong song biro toret. Shiro nga, shiang tang hari tau ne yisit sa shiri, tamekara yisit lo kor. Kuki dom ye mure luri ne doavi, tamekara yisit sura. Yama yang ka prai kira sa ini ma, lau ta le shiri. Tangwa kali, abawa bau li pau. Agaram yena wa cheche, erim yena wa cheche ku pekli chouta, pekli ne choubiro, yena jengo outa, outa re, shese le yere nai lai piro, eri aboga abokli ku lene pita lo shi, eri kwete ma shiri bala, lega ne abokli ku pun lai dana yere ha twa chatoa. Era go temekara yese lo kor, eri temekara yese ka
ပေါ်ကလေးကိုပိတ်ထားတဲ့လက်ကိုဖယ်လိုက်ထားတဲ့တပြိုင်နဲ့ဝေါကနဲ့ကြာသွားတယ်ထဲထဲရှိတဲ့ကြီးဟာဇက်မမကြအောင်ကုံသွားတယ်အဲ့ဒါလိုပဲရှားဝေးစူဆောင်းထားတဲ့ပစ္စည်းတွေဟာလဲဝေါကနဲ့ကုံသွားတတ်တယ်တဲ့ဒါကြောင့်မို့အဒိနာဒါနမရှောင်ကျင်မှုလို့ဆိုရဲကိုကျင့်တိလပြပြမှုဟာပါဏာတိပါဒပြီးရင်တော့စိုးစုံမဲလို့ဒီလိုတတ်မှတ်ပြီးတော့ဖော်ပြထားဒါကြောင့်မို့ ကိုချင်းတီလာပြည့်စုံမပြည့်ပြားเสียဘူးပစ္စည်းရဲ့နဲ့ပတ်သက်ပြီးတော့လဲကိုချင်းတီလာမပြည့်ပြားเสียဘူးဒီပြည့်ပြားမှုဟာအရေးပါတယ်ပြည့်ပြားမှုဖြစ်တယ်ပေါ့အေးနောက်တစ်ခုကဘာလဲလို့ဆိုလို့ရှင်ကာမေတုမိစ္ဆာစာရာကာမကိစ္စတွေမှာလူတွေရဲ့ထုံးတမ်းဆင်လာ လူဥပရိနဲ့ခွင့်ပြုထားတာတဲ့ကြော်လွန်ဖောက်ဖြက်ပြီးတော့လူစီကန်းကိုဖောက်ဖြက်ပြီးလူတွေရဲ့ဂုံတိတ်ခါကင်းမဲ့တဲ့ကာမဂုံကိစ္စတွေကိုဆောင်ရွက်ပြီးဆိုရင်တော့ကာမကာမေတုမိစ္ဆာစာရာမမာယွင်ယွင်ကာမကိစ္စမာယွင်မှုကိစ္စအဲ့ဒါဟာလိုက်နိုင်ရမှာမလိုက်နိုင်ဘူး ကာမကိစ္စတွေမှာရွံ့တယ်လို့ဆိုလို့ရှိရင်ကိုကျင့်တိလာပျက်စီးမှုဖြစ်တယ်အဲ့ဒီကိုကျင့်တိလာပျက်စီးတဲ့ပုဂ္ဂိုလ်ဟာဖြစ်လျာဖြစ်လျာဘဝမှာလူမုံများခြင်းလူစင်မမြင်ခြင်းဆိုတာတွေကျုံတွေ့ချာလူစင်မမီတဲ့ပုဂ္ဂိုလ်တွေဖြစ်လာတတ်တယ်တဲ့လူမုံများခံရတဲ့ပုဂ္ဂိုလ်တွေဖြစ်တာအဲ့ဒါမျိုးတွေဖြစ်လာမှာဆို အဘယ်ငယ်ကိုလဲကြောက်တတ်စီတယ်ဒါကြောင့်မို့တီလဝိပတ္တိဒီကိုကျင့်တီလာကိုလဲပြည့်စုံအောင်လုပ်ကြဘပြည့်စုံလို့ပျက်စီးပြီဆိုလို့ရှိရင်တော့အခြေအနေတစ်ခုဆိုးဝါးမှုမိမိတဏ္ဍာမှာဖြစ်စေနိုင်တယ်ဟောနောက်တစ်ခုကတော့မူတာဝါဒလို့ခေါ်တယ်မူတာဝါဒမူတာဝါဒဆိုတာဟာအမှန်ကိုသိလျက်နဲ့အမှားကိုပြောဆိုမှုတမင်္ဂလာအမှားကိုပြောဆိုအဲ့ဒီအမှားကိုပြောဆိုခြင်း တမင်္ဂလာအမှားကိုပြောဆိုခြင်းဖြင့်တစ်ဖက်သားရဲ့အကျိုးစီးပွားတွေကိုပြတ်အောင်လုပ်တာလို့ဒီလိုဆိုတယ်အေးအပြောအပြည့်ပြောတဲ့မူတာဝါဒနဲ့တစ်ဖက်သားအကျိုးစီးပွားပြတ်အောင်ပြောတဲ့မူတာဝါဒမတူတတ်ဘူးပေါ့သို့တော်လည်းမူတာဝါဒအမှန်မပြောဘူးဆိုတာမှန်သမျှဟာမပြောသင့်တဲ့အရာတစ်ခုပဲဖြစ်တယ်မြတ်စွာဘုရားကဆုံးမတဲ့ ရဲစရာလုတ်ပြီးတော့မလိန်ပြီးတော့မပြောနဲ့မူတာဝါဒကိုရှောင်းနေအောင်ကြိုးစားကိုနှုတ်ကထွက်ပြီဆိုရင်အမှန်ကိုပဲပြောမယ်မပြောခြင်းဒီတိုင်းနေပြောပြီဆိုရင်အမှန်ကိုပဲပြောလို့ဒီလိုဆိုတာပေါ့အော်မပြောပဲနေတာနဲ့ဒီဘာမှအပြစ်မရှိသေးဘူးပြောသင့်ပြီဆိုတဲ့အချိန်မှာပြောပြီဆိုရင်တော့အမှန်ပြောလို့သို့တော်မိမိပြောလိုက်တဲ့စကားတစ်ခုဟာ မှန်နေမှန်သိရတဲ့နဲ့အမှန်လို့ပြီးတော့တစ်ဖက်သားနိဗ္ဗာန်ဆုံးရှုံးသွားအောင်လှုပ်ထားကြတော့မူတာဝါဒကိုကျင့်တိလာပြက်ပြားစေတတ်တဲ့အရာတစ်ခုဖြစ်သွားအေးကိုကျင့်တိလာပြက်ပြားအောင်ပြက်ပြားတဲ့ကျွလွန်မှုဟာဒီဘဝမှာဆိုရင်မူတာဝါဒပြောတတ်တဲ့ပုဂ္ဂိုလ်ရဲ့စကားကိုဘယ်သူမှမယုံဘူးဒါလက်တွေ့ဘဝမှာလိန်တတ်တဲ့ပုဂ္ဂိုလ်ရဲ့စကားကိုလူမယုံဘူးနောက်ဆုံးမှာ သူ့ရဲ့အကျိုးဆက်အနေနဲ့ဘာတွေဖြစ်တတ်တုံးဆိုဆွဆွဲခံရတတ်တယ်ကိုမလုပ်ဘဲနဲ့လှုပ်တယ်လို့ဆွဆွဲခံပြစ်မှုကြီးတွေဆွဆွဲပြီးတော့မိမိကိုအပြစ်ဒဏ်ပေးခံရတာမျိုးတွေကြုံတတ်တယ်ဒါကြောင့်မို့မူတာဝါဒဆိုတာရှောင်ရမယ်မြတ်စွာဘုရားသခင်ကိုရောမြတ်ကသားတော်ရာဟုလာလေးကိုရေခွက်ကလေးထဲမှာရေခတ်ပြပြီးတော့ တော်လောက်ရေလေးခတ်ထားပြီရေခွက်ထဲမှာရေအနည်းငယ်သာရှိတာကိုမြင်ရလားမြင်ပါတယ်ဆိုတော့အေးလိန်ပြောတတ်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာကိုချင်းတရားဟာအနည်းငယ်ပဲရှိတယ်လို့ဒီလိုဟောကလေးနားလဲအောင်လို့သစ္စာပြဆုံးမနောက်ကြတော့ခွက်ထဲရေတွေကိုတုံလိုက်ပြီးတော့ရာဟုလာဟောဒီခွက်ထဲရေရှိသေးလားမရှိတော့ပါ အဲ့အဲ့လိုပဲလိန်တတ်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာကိုချင်းတရားဆိုတာလုံးဝမရှိတော့ဘူးပြီးတော့မြတ်စွာဘုရားခွက်
ไอ้หลุหมอกปะบีได้คายาวล่ะหอดิคว่หมอกท่าได้แท้มายีชิอ่ะล่ะไม่ใช่ป่ะไอ้หลุเว้ยเหล็งนัดได้ปกโกยตันน่ะมากูจินเตียสรแล้วลงมาเปียปะตั้วไปดุเหล็งลิมุเยอัจจิติโกยัสสอบยาน้าแลอ๋องซ้อมมาออดาจังโหสีเสียอเนเนี่ยจองเหล็งลิมุโกไม่อยู่เน่ดุซ้อมมากูจินติล่ะเนี่ยปะตะ นอกตะคู่ก็บ่าร้องสรุปสิตุระเมริยะตุระเมริยะสรว่าอยัตเตสามุยิเสวาลุยิสิทธิ์ผู้ป้องตั้วสิได้มุยิสิทธิ์ได้สิทธิ์ป้องตั้วสิได้อย่าฤมันตะเหมียวตุระเมริยะรู้สรดาวมุมิสสะปมาทัฏฐาน ရှင်မူတယ်မေးလျော့တယ်အစစ်မှန်နေကိုမသိတော့ဘဲနဲ့ရှင်မူသွားစေတတ်တယ်မေးလျော့စေတတ်တယ်ဆိုတဲ့ဒီမူရဲ့ဆေဝါမျိုးအယက်သေးစာမျိုးရှောင်ရတယ်မရှောင်ဘူးဆိုရင်ကိုကျင်းတီလာပြပြချင်းမယ်လို့ခေါ်တယ်အဲ့ဒါကိုတီလာဝိပတ်တီလို့ခေါ်တယ်ရှစ်ပါးတီလာစောက်တီလို့ ရှင်းပါးတိလာတွေကနောက်ထပ်ဖြည့်ဆွက်ပြီးစောက်တီထားတဲ့တိလာတွေကျိုးလို့တလောက်အပြည့်ကြီးမကြီးဘူး၅ပါးတိလာမှမလုံဘူးဆိုလို့ရှိရင်တော့၅ပါးတိလာပျက်စီးခြင်းကြောင့်ဖြစ်ပေါ်လာမဲ့အကျိုးဆက်တွေကတော့ခံရတယ်ဒီလိုဆိုလိုတာပေါ့နော်အဲ့တော့၅ပါးတိလာလို့ဆိုတဲ့တိလာဝိပတ္တိတိလာပျက်စီးပြီဆိုလို့ရှိရင်တဲ့ဒီပုဂ္ဂိုလ်ဟာတေဒီချမ်းမဲမှာ အပင်ငယ်ကိုကြောက်ရွံ့သွားစေနိုင်တယ်ဒီအကုသိုလ်ကြောင့်အပင်ငယ်ကိုကြောက်စေနိုင်ဒါကြောင့်မို့တီလပြတ်မှုဟာအရေးကြီးတယ်အမှတ်တမဲမနေဘဲနဲ့ငါမှာဘာမှအရေးမကြီးဘူးလို့စိတ်ထဲမှာမအောင်မိဘဲနဲ့ကိုကျင့်တီလပြတ်ပြားမှုကိုအရေးမပါတယ်လို့မလုံးသင့်ဘူး ဒါဟာအရေးကြီးတဲ့ပျက်စီးမှုတစ်ခုဖြစ်တယ်လို့တန်မိုးထားပြီးတော့ဒီပျက်စီးမှုမျိုးမရှိအောင်ရှောင်ကျင်မှုလိုအပ်တယ်လို့ဒီလိုဆိုတာအလေးနဲ့ထားဒီလိုကိစ္စမျိုးနဲ့ပတ်သက်ပြီးကိုယ်ကိုယ်ကိုချစ်မြတ်နိုးတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကိုယ်ကိုယ်ကိုကောင်းစားစေခြင်းနဲ့ချမ်းသာစေခြင်းနဲ့ဆိုတဲ့ပုဂ္ဂိုလ်တွေဟာမိမိကိုယ်တိုင်ကိုချင်းတီလာမပြတ်ပြ
la tamra lo kore. Tumya te tachima shaujene, tumya osa madia yujima shaujene, turba tamya pje majima shaujene, turba jubye on leni lisa pjo jajenga shaujene, wuye sewa yete za loa shaujene so ho tila tamra kuchen tila. Kuchen tila ne pje so mi iso ye, lubwa yabu. Nabwa yabu, dedi chame na kawyan du ribo yaupo sura. Makaye na wu. Tila piasi ni vi soye na, ma myolene, myolene bo emshibu. Tila ne piaso mi soye, lubo nabwa sura. Aku leshi ya ni re, ane tam yu, sale ya shibu dwe. Ache ni re ku kao ni re lu, dilu myasab ya, dilu kwa. Tila piasi niya. ตะชาหาเป็ดชิ้นหยอดอเป็งเอ๋ไม่จาบูเรตีละเป็ดชิ้นหยอดเนาะอเป็งเอ๋จาနိုင်เนี่ยตีละเนี่ยปิสုံญင်းหาตะชาอยาฤปิสုံญင်းเนี่ยอุบาสีบัวองค์ษาปิสုံเนี่ยลุสุเรคามาสีบัวองค์ษาปิสုံหมู่จองดีบัวมาฉันน่ะหมู่ยาดาหลอกชื่อตีละเนี่ยปิสုံมีสุยดีบัวเดมะกาบูน้องตันเตยาบาฉันน่ะหมู่ก็ยาနိုင်เนี่ยลุทีโลฮ้อတော့ ပြေဆုံးမှုဆိုတဲ့အထက်မှာလဲသီလနဲ့ပြေဆုံးမှုကရေးပါတယ်စိဗဝဥစ္စာပြေဆုံးမှုတဲ့ပိုတံမိုးကြီးတယ်လို့ဒီလိုမှတ်သားထားပြီးတော့လိုက်နာကျင့်သုံးမှုဒီလိုပြောရမှာနော်အေးဝိပတ္တိသီလဝိပတ္တိဆိုတာဒီပျက်စီးမှုအဲ့ဒီသီလဝိပတ္တိဆိုတဲ့ပျက်စီးမှုကိုရှောင်ပြီးတော့သီလတံပရာဆိုတဲ့ပြေဆုံးအောင်ကြိုးစားရမယ်လို့ဒီတစ်ခုက နောက်တစ်ခုကျတော့စိတ်တဝိပတ္တိနဲ့စိတ်တတံပရာစိတ်တဝိပတ္တိဆိုတာ
สิทธัพปัจฉิมุสุราญัสสะพะยาบาโกပြောတာတော့ตมะอาภิจิเมซินสิทธัพปัจฉิเลยสุราสิทธิ์ซินเยနေတာတို့စိတ်ဓာတ်တွေจาနေတာတို့เนาะမလုံးချင်းမကိုင်းချင်းဖြစ်နေတာတို့မကြိုးစားချင်တာတွေဖြစ်နေတာတို့ဒီလိုဟာတွေကိုစိတ်ဓာတ်ကြတယ်လို့ဒီလိုဆိုကြญัสสะพะยาရဲ့စိတ် ตุเมปิสิโกมายาเจเนอภิสสาโซเรเตยาริหล่วมโมณีมุหาสิทธัพปัจฉิมุโลขอเลยเอตะเพตาปัจฉิตวาสิเจเนโธตะริหล่วมโมณีมุหาสิทธัพปัจฉิมุโลขอเลยโลภะตัมมันโลภะမျိုးမဟုတ်ဘူးตุเมปิสิโกมายาเจเนโลภะโธตะก็เลยตัมมันโธตะမျိုးမဟုတ်ဘူးตุเมကိုปัจฉิตวาสิโลเรโธตะ ไอ้หลောဘဒေါသနှစ်ခုဟာစိတ်ဓာတ်ကိုပျက်စီးစေတတ်တဲ့အရာတွေဖြစ်လို့မြတ်စွာဘုရားကစိတ်တဝိပတ္တိလို့ဟောတယ်အဲ့ဒီစိတ်တဝိပတ္တိနဲ့ကြုံပြီဆိုလို့ရှိရင်စိတ်ဓာတ်ပျက်စီးနေတဲ့ပုဂ္ဂိုလ်တယောက်ဟာဤဘဝကြီးအချမ်းမဲမှာအပင်ငရဲကိုကြောက်ရောက်သွားနိုင်တယ်စိတ်ဓာတ်ပျက်စီးနေတဲ့ပုဂ္ဂိုလ်ဒါကြောင့်မို့လို့စိတ်ဓာတ်ပျက်စီးမှုမရှိအောင်ဘုန်းကြီးတို့တွေရှောင်
ตะชาปกุริมิมิเนี่ยอเสมเปรได้ปกุริเปศีตวายเองก้าวมาเว้ยสุดะโทสะอด้วยริงามาชื่อนี่ดล่ะชื่อลายไม่ชื่ออ๋องจ้อซาบ่ติโลสรุละเอริโลอเวสาเนี่ยพยาบาลดีนะคู่กูสิทธะวิปัตติโลญัสสะพยาติโลฮ้อสิทธะตัมปะราสุราจ่อทาเยสัจจิเมอเปญอาภิญจิอ่ะ ตุเมียปิสิโกโกปิสิผิดโลมุโซเรลောบะเบร้อมมาไม่ตวยบุตุเมียปิสิโกยาจินเนใส่မျိုးตุเมียปิสิบันนาเมมงโจราမျိုးမလုပ်ဘူးတဖက်သားဒီမိမိနဲ့အစမပြေတဲ့ပုဂ္ဂိုလ်ပဲဖြစ်စေတဖက်သားကိုပျက်စီးသွားပါစေဆိုတော့ဆိုတဲ့စိတ်ဓာတ်မျိုးမထားဘူးသူကနဲ့သူနေတာငါနဲ့ဘာမှမဆိုင်ဘူး မိမိမခေါ်မပြောတာအเจ้าမဟုတ်ဘူးဒီလူပျက်စီးသွားပါစေဆိုတော့ဒေါသနဲ့အတွေ့မျိုးတွေမတွေ့မိဖို့အရေးကြီးတယ်အဲ့ဒါလို့တွေးလို့ရှင်စိတ်ဓာတ်ပျက်စီးမှုလို့ခေါ်တယ်အေးသူကနဲ့သူနေတာငါသူ့ကိုမုန်းတီးစရာလည်းမလိုဘူးဆိုပြီးတော့လစ်လျူရှုဥပိ္ခာပြုတ်ထားနိုင်တယ်အဲ့ဒါလို့စိတ်ဓာတ်တံပရာလို့တဖက်သားကို ပျက်စီးစေလို့မှုဆိုတာမထားပဲနဲ့ကောင်းစားစေလို့တဲ့စိတ်ပဲထားတယ်အဲ့ဒါလို့မေတ္တာတရားဟောတာထားပြီးတော့လောဘကိုလည်းဖယ်ရှားတယ်မေတ္တာဒေါသကိုလည်းဖယ်ရှားတယ်မေတ္တာဘာဝနာပွားများပြီးတော့နေမယ်ဆိုလို့ရှိရင်မေတ္တာထပ်တတ်လို့ရှိရင်စိတ်ဓာတ်တံပရာလို့ခေါ်တယ်ကောင်းမြတ်တဲ့စိတ်နဲ့ပြည့်စုံအေးစိတ်ဓာတ်တံပရာဆိုတဲ့ကောင်းမြတ်တဲ့စိတ်နဲ့ပြည့်စုံပြီဆိုတဲ့ပုဂ္ဂိုလ
ตีลาวิบัติโกจินตีลาปัจฉิมุชีณีดล่ะชีณีได้ยังงาเปลี่ยนมาเว้ย ถ้าเยจีได้ปัจฉิมุผิดเลยสรว่าโกก็ตริทาไปแล้วช่างเจมุหลัวได้บ่เอริโลบ่เว้เนี่ยไม่ช่างได้มุสุบิสินญีได้เป้บิเนมเลยสรุปสิขันยามมาบ่ตุแล้วสรโกเว้ขันยามบ่ติโลสรฉันตาจิมิเม้ฉันตามุโหยาจิมะยาบ่แค่ตัวแต่จังโมตีลาวิปัตติสัตตวิปัตติสรเปสิมุฤโหช่างไปแล้วตีละตัมมะราสัตตตัมมะราลุสร ปิสสมุฤยาชิอ๋อโจษาอัธวะเมแล้วตะคูเวปัตติสรว่าทิฏฐิเวปัตติทิฏฐิตัมปะราปัจฉิมุก็ทิฏฐิเวปัตติปิสสมุก็ทิฏฐิตัมปะราทิฏฐิสรว่าอเมญก็ပြောတာ
Luri ma tu mien ko mien, mien ko si si ja. Mien ni yu sa ri, ma du ni ja. E lu wa ya la lo si. Mangga ne mien de ku. Ma bia yuen au, ten de sao sao fu lo a de ko. Yama ya ka tui bi ro. Na long de ma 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 ka ne ka ma. Luri ma ma yuen ne, mien de ku, sua ka in to ra de. Era ha cima le ani yeji de kube. Yeji ra ba le lo solo shi. Dei ti we ba di sore ni ya ma. Kan di aye e chogu. Ma shi bu lo. Nying kwe mu ha. Yeji zong. A so wa zong no. A yu i pia si mu lo. Di lo solo. Pe ba da kube kube. Ba da di ari re ma. Di kan kan yi ijo lekhan yong chi ni di re solo shi kao ne bong wa yao nai ni re kao ne bong wa re yao nai ne kan kan yi ijo nyen pe vi so re chai ma ro di bo go ha kao ya di bong wa yao nai mo re ma yue ne mien me sa de ti lo so di ma de cha ta ka ya de ti sa di go pyo ra myo mo ho pe ne kan de ya ye ijo nyen pe ra so wa do Lure tane sura bama jum shibu, esam bisi bira bara kuma jum shibu, lumu damuri manamya pekan son jemuri manamya bara kuma jum shibu, kande ya kulode di kande ya ye achuri u lowan lemka mayon shibu, erelu kanye achuri u mayon shira, tukeda dukeda nan kamanan plan wiba kolo sura. Nanti dukkha dukkha nan kamanan phalan vipako kudo akudo re ye ajo sura ma shi bu lo nyin pe kudo kan ye kaung jo chan da sura ma shi bu akudo lo lo so jo sura ma shi bu lo kan daya ye ajo bu atimat ma pyu de a myin myo de ha daiti vipatti lo kho de na daiti vipatti lo kho de Amin ye piasi mu. Era piasi to abi solusi. Amin piasi to are pogo diau ha. Tu ye lo ya diale. A suri pialata. Ma ye ne amin ne ku che kan biro. Lo che na lo la biro. Na soma. Ma kau ne akuduri ne lo le kabi. Di pogo diau ha. Sore kwa yau si biro to anai ne. Dajang wu kang kang yi ijo wu nyin pe re suraha medama ye ji re. Di ke ma pyo re yo wada materialism sura materialist. Yo wari di mari ha kang ye ijo di a sura go me yong ji wu. Nanti yang lo go dama lo mwa ni re bo go dwe di lo ga sura me si wu. Nanti pro lo go no bo a sura me si wu. Ti yin bi ra be no bo go nyin pe re. Nanti mada nanti pita ame pego di mama biu ame pego di mama biu di dweja ame pego ma piu suje so gajen surare ye echu piku adi mama biu nanti tada oba badika te bire nau piam wire derwa ma shibu te bire bira welu Loka ma kandeya gu lowa ma yongchi kandeya ye ajo le lowa ma yongchi thobwa iwa sura wo le lowa ma yongchi de pogo myo materialist lo kha yowa di tama ae lo yowa le andika tha bi ro ma yongchi de pogo myo ri aera go daiti vipatti amyin ye pyesi mu lo di lo kho Babi lo amien ye pia si mu lo kho le lo so tuha ko lo ta bo ma kaung lo kaung na lo lo sura lo lo yong ji mu ma si wu lo sura ka ma babi le yong ji mu ma si di dwa ja ma yong ji ra da pia de tuha lo ma ba le de ku ro tu lo ma ero ku do kang o le ma yong mu a ku do kang o le ma yong mu Kudu kanye kaunyo sura le mayong, akudu kanye sojo sura le mayong. Mayong ni idwe cha.
ตุบาลุเลุชนะตะคูลุเอ้อตุลุชนะเอลุดิก้าวเนี่ยอลุผิดล่ะมาบ่ฮู้ลောกลูฤาสร้ามะก้าวเนี่ยอลุกะปูพี่แล้วลุล่วยได้อะหยาผิดเลยก้าวเนี่ยอลุดิโกลุแค่เลยถ้าจังบ่มะก้าวเนี่ยอลุดิโกลุล่ะเอ้อตุบัวหาเน่นน่ะตัวเลยกังกังนี่เจ้าก็ไม่ยอมจีเจ้าหาบัวก็เน่นน่ะหมู่ก็ยาเสีย อโจ้ก็ไม่ยอมจีที่ด้วยจ้ะเนาะอโจ้ก็ยิ้มเป่ท้าที่ด้วยจ้ะลุ่ฉิญาลุ่มลุ่ฉิญาลุ่ได้สอก้าวน่ะโหลุ่ฉิญแก่เลยลูซอมะก้าวน่ะโหไปลุ่มะก้าวน่ะลุ่ที่ด้วยจ้ะมะก้าวจูฤาตุตันน่ะมาสุปยงจ้ายอกล่ะไหนเด้ลูกถ้าจ้ะหมดดีโลกังไกจูก็ยิ้มเป่เชิงโหเดฐิวิปัตติอเมญยะปัจฉิมูลูญัสสะพะยาฮ้อล่ะเดฐิตัมปราสอรา กังไกจูลักษณะเนี่ยหลุมูตัมมุเปมุกัมมุสราฤอโจชิเดกุตุกังอาวุโตกันเนี่ยอโจสราชิเดอีบวาสราชิเดนองบวาสราชิเดอเมเฟสราชิเดอเมเฟปอมาปิสุโลจ้วยจิ้นเยกุตุอเมเฟสอกาจิ้นหยังผิดบ่ล่ะเดอะเป็ดทาฤหาชิเดลุลักษณะยงจีล่ะเตยทวาภิเดนอกเปลี่ยนมวยเดตระวาฤลักษณะยงจีล่ะ โลกะมาอมันตยาကိုတိပြီးတော့ဟောပြောတဲ့ဘုရားဆိုတဲ့ပုဂ္ဂိုလ်ကောင်းတာခြင်းလို့ရှိရင်ကောင်းတဲ့အတိညာဉ်တွေရတယ်လို့ဆိုတာကိုလည်းလက်ခံလာအဲ့ဒီအမြင်မှန်ကိုဒိဋ္ဌိတံပရာလို့ခေါ်တယ်အနည်းဆုံးအဲ့ဒီအမြင်ကိုပဲအမြင်နဲ့ပတ်သက်ပြီးတော့ဘာသာတရားတစ်ခုသတ်မှတ်ပြနော်ဘာသာတရားကိုသတ်မှတ်ပြတာကံကံကြီးအကျိုးကိုယုံကြည်မှုအဓိကကြတယ် အမြင်တစ်ခုဖြစ်တယ်ပေါ့အေးဘုရားဘာသာအနေနဲ့ကမိစ္ဆာဒိဋ္ဌိဆိုတာဒီဓမ္မကရှိသေးတယ်ဒိဋ္ဌိသမ္ပရာဆိုတာအခြေခံအနေအချင်းကမ္မတက္ကတသမ္မာဒိဋ္ဌိကံကံကြီးအကျိုးကံတိတာလင်ကိုယ်ပိုင်ဥစ္စာလို့မြင်တဲ့အမြင်ဟာအခြေခံအားဖြင့်လုံလောက်တဲ့မှန်ကန်တဲ့အမြင်တစ်ခုဖြစ်တယ်လို့ဒီလိုဆိုလားအဲ့ဒီမှန်ကန်တဲ့အမြင်ပေါ်မှာအခြေခံပြီးတော့ ဘဝတန်တရားမှာကုသိုလ်ကောင်းမှုတွေလုပ်ဒါနလုပ်တယ်သီလဆောက်တည်တယ်ကမ္မထာဘာဝနာပွားများကောင်းတဲ့ဘဝကနေကောင်းတဲ့ဘဝရောက်သွားပြီအစင်တန်းဟာမြင့်မြင့်သွားနိုင်တယ်ကမ္မတက္ကတသမာဓိဋ္ဌိအခြေခံလို့ရှိရင်လူဟာလူတော်လူကောင်းဖြစ်လာကံကံကြီးအကျိုးကိုညှင်းပယ်ထားတဲ့ပုဂ္ဂိုလ်တယောက်ဟာလူတော်လူကောင်းဖြစ်ဖို့ကိုမဖြစ်နိုင်ဘူးဒါကြောင့်မို့ဘာသာတရားတွေထဲမှာကံကံကြီးအကျိုးကိုလက်ခ
ဒီကိုပြီးတော့ဒိဋ္ဌိတံ္မာဖြစ်ဖို့ဆိုတာကြတော့ချိအဲ့ဒါကြတော့ဝိပဿနာတံ္မာဒိဋ္ဌိလို့ခေါ်တယ်ဝိပဿနာတံ္မာဒိဋ္ဌိဆိုတာတတဝါဆိုတာတကယ်တော့စစ်စစ်ကြည့်လိုက်တဲ့အခါတတဝါဆိုတာမရှိဘူးငါဆိုတာမရှိဘူးငါဟာဆိုတာမရှိဘူးဘာပဲရှိတော့ဆိုလူတွေရဲ့တဏ္ဍာမှာရှိတယ် စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာဒီနှစ်ခုပဲရှိတယ်ပေါ့ခန္ဓာ၅ပါးမှာစိတ်ပိုင်းဆိုင်ရာရှိတယ်ရုပ်ပိုင်းဆိုင်ရာရှိတယ်ရုပ်နဲ့နံနှမျိုးသာရှိတယ်အဲ့ဒီရုပ်နံနှမျိုးဟာလည်းပဲသူ့အကြောင်းကြောင့်သူဖြစ်နေတဲ့အရာတွေသာဖြစ်တယ်တကယ်ငါလည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးမှန်မြင်လားအမှန်မြင်လားဥပမာမယ်လောကမှာအသုံးတစ်ခုကိုကြည့်ပြီးတော့ အသေးစိတ်စစ်ဆေးကြည့်လိုက်တဲ့အခါမှာပျောက်ကွယ်သွားတဲ့ဟာတွေကအမှန်တရားမဟုတ်ဘူးအမှန်တရားလို့ခေါ်တာမဟုတ်ဘူးဆိုပါစို့သစ်ပင်လို့ခေါ်နေတဲ့အရာတစ်ခုဟာအမှန်တရားလားလို့မေးကြည့်လိုက်လို့ရှိရင်အမှန်တရားမဟုတ်ဘူးလူတွေရဲ့ဝေါ်ဟာရအခေါ်မြတ်တာဖြစ်တယ်ဘာဖြစ်လို့တော့ဆိုရင်သစ်ပင်ကိုခွဲစိတ်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင် အကျမ်းချင်းကြီးလိုက်ရင်ပဲဒါကအမြင့်ဒါကပင်စီဒါကအကိုင်းခက်ဒါကအရွက်ဒါကအပွင့်ဒါကအသီးဆိုပြီးတော့သူကလည်းသူရှိအဲ့ဒီတစ်ခုစီတစ်ခုစီထားလိုက်ရင်တစ်ပင်ဆိုတာဘယ်မှာလဲလို့ရှာလိုက်တော့တစ်ပင်မရှိတော့တစ်ခုစီတစ်ခုစီဖယ်ထားလိုက်တာနဲ့တပြိုင်နက်တစ်ပင်ဆိုတာမရှိတော့ရှိနေတာဘာတော့ဆိုအသေးစိတ်လေးတွေပဲတစ်ခုစီပဲရှိတယ် အဲ့တခုစီလဲထပ်ခွဲလိုက်လို့ရှိရင်ပျောက်သွားအောင်မှာလူဆိုတာလည်းပဲထို့တူပဲ
ယုံနဲ့နှစ်ခုပေါင်းဆက်ထားတဲ့အချိန်လေးမှာလူလို့ခေါ်နေတာတခုစီတခုစီခွဲစိတ်ပြီးတော့ကြည့်လိုက်တဲ့အခါလူဆိုတာမရှိဘူးယုံနဲ့နှစ်ခုပဲရှိတယ်လို့ဒီလိုမြင်လာတဲ့အမြင်မျိုးကြတော့ခေါဏကကာမတက္ကတာတာမာဒိဋ္ဌိတဲ့ပို့ပြီးတော့အစင်မြင်တဲ့အမြင်မျိုးဖြစ်လာအဲ့ဒီအမြင်မျိုးဖြစ်မှနိဗ္ဗာန်ချမ်းသာဆိုတာရဖို့နိစ္စလာတယ်အေး လူတွေရဲ့တဏ္ဍာမရှိတဲ့ယုံနဲ့နှမျိုးပဲရှိတယ်အဲ့ဒီယုံနဲ့နှမျိုးဟာနှစ်ခုပေါင်းစပ်လို့စကားပြောခြင်းလှုပ်ရှားခြင်းဆိုတာဖြစ်လာတယ်တခုစီခွဲစိတ်ခွဲလိုက်မယ်ဆိုရင်တခုစီတခုစီခွဲခွာထားလိုက်မယ်ဆိုရင်ဒီလိုလှုပ်ရှားနိုင်မှုတွေတခုမှမရှိဘူးအားလုံးဟာအရှိန်အဝါမရှိတဲ့အရာတွေပဲဘာနဲ့ဥပမာတူတော့ဆိုရင်ရုပ်သေးယုံနဲ့အလားသဏ္ဍာန်တူတယ်ပေါ့အခုခေတ်ရုပ်သေးယ
ကျိုးဆွဲတဲ့ရုပ်သေးရုပ်တွေအားလဲကျိုးမဆွဲသူမရှိရင်လှူရှားနိုင်မှုမရှိဘူးတို့တူရဲ့လူရဲ့ခန္ဓာကိုယ်မှာလဲနာနဲ့ရုပ်ဒီနှစ်ခုပေါင်းစပ်ထားသည့်အတွက်ကြောင့်စကားပြောတယ်တွားတယ်လာတယ်လှူရှားမှုတွေဖြစ်တယ်တခုစီခွဲထားလိုက်လို့ရှိရင်မဖြစ်ဘူးဆိုတဲ့အမြင်မျိုးမြင်ပြီးတော့ဒီထက်မဲ့တရားဝါဆိုတာမရှိဘူးငါဆိုတာမရှိဘူးကျိုးနဲ့တရားတသက်များလားရှိတယ်လို့ဒီလိုမြင်လာတဲ
Mimiro tanama sini re yodian nan di ariha. Pila bi piau kue doara pse doja anisa memiebu. Memiere de bawa di ariga amieren kapiro nese ni ra pse doja doka. Ku lu dai ku sana dai. Ada kuma mapse doja anada lu. Oh anisa doka anada lu mielosi. Wibadana tama deti lu kovia. Eri tama deti jaro deti tamara ha pobiro semiena reelu tulubiro. Eri deti tamara wibadana nyan yala wi suroma. Nau soma tueda muri u pesha pienaine. Tueda muri pesha lainai ma toka sura pesha lainaine. Toka piau doa wi suma yendre nalaunre ma di ejam biro. Seita cangkai mumio yanai. Seita cangkai doa wi sura kama. จิโกเจนทีละแลจั่นไข่ตั้วมั้ยสิทธิ์ตัดดิแลจั่นไข่ตั้วมั้ยอเมญนี่แลจั่นไข่ตั้วพี่တော့มายืนเนี่ยอเมญตะคู่มายืนเนี่ยอย่ามันเหมียวจ่อพี่တော့มันกันเนี่ยทิศาเตียบ่มายัดติနိုင်เนี่ยอณีทาตะคู่ยะตัวถ้าจังหมูมิมิรู้บัวมาอเยจีได้ปัจสิมุฤิไม่ဖြစ်อ่ะจ้อซาอเยจีได้ปัจสิมุโซดีมาโกเจนทีละปัจสิมุไม่ဖြစ်เสเน စိတ်ဓာတ်ပျက်စီးမှုတွေမဖြစ်စေနဲ့အယေးပါတဲ့ပြည့်စုံမှုတွေကုသနာမှာပြည့်စုံအောင်ကြိုးစားအထောက်အမဲတီလနဲ့ပြည့်စုံအောင်ကြိုးစားအထောက်အမဲစိတ်ဓာတ်နဲ့ပြည့်စုံအောင်ကြိုးစားအထောက်အမဲမှန်ကန်တဲ့အမြင်နဲ့ပြည့်စုံအောင်ကြိုးစားအထောက်အမဲလို့ဝိပတိတံ္မာရာတုတ်တံအရရသော်ဗျာအခုလို့ဆုံးမဩဝါဒပေးတာဖြစ်ပါတရားချက်ခင်သူတော်စင်ပြိဋ္ဌာန်ပေါင်းတို့ ရဘုရားရဲ့အဆုံးအမယုံကြည်လက်ခံကြသည့်အားလျော်စွာရဘုရားရဲ့အဆုံးအမတိုင်းမိမိတို့ဘဝမှာဒီပျက်စီးမှုတွေကိုရှောင်ကြဖို့ပျက်စီးမှုတွေမိမိတဏ္ဍာမှာမဖြစ်အောင်တို့တွေရှောင်ကြမှာဖြစ်တယ်ပြည့်စုံမှုတွေကိုရရှိအောင်တို့တွေကြိုးစားအားထုတ်ကြမှာဖြစ်တယ်လို့ကိုစီကိုစီစိတ်အားထက်သန်စွာနဲ့ရဘုရားရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း Mita poya tadawa miaswa, piyangwa, chanda javasi, tadawa miaswa, piyangwa, chanda javasi, mita yijan, tunga pshan, yijan javasi, Mita yijan, tunga pshan, yinyan javasi, tesi jamma, si chanda, luya sandap jivasi, tesi jamma,
Sechanda. Sechanda. Loya sanda jivazi. Loya sanda jivazi. Polanda tuka bingasa mida bone indu tingama. Manodara dita vidam bawa yandu tuganaka. Mida bone indu tingama. Subambo amidada hu yamu bawing wilamini yoni shayum bamsoya jinya. Tapi dan jeme odo nozo mia zwa dadwa doi. Manodara di miemia psusin eci lendi yezin pjiten sinalodi hudo ye ai ye edwenai. Tuka bengeza sentaura imia cinta daya buen lanchana tuka di hudo kumodra java nodi. Polanda wanda shemu womong lulia jinu wejo pupuenya kondi psive. Tukanaka liyao li de yoshe tinjam piti di hudo yananodi. Bawa yandu kong swamedwi chang lan yu ni japa si kong tadi.